ကျွန်တော်တို့အလုပ်ကဒါလူတော်တွေမှာလူတွေအများကြီးနဲ့အလုပ်လုပ်ရအလုပ်တစ်ခုဖြစ်တယ်လေအပြစ်တက်တွေရှိမှလည်းကျွန်တော်ပွဲဖြစ်တာပေါ့အဲ့တော့ဟောဒါမဲ့လည်းလူပေါ့အဓိကတော့အဲရှင်ထဲမှာနော်အမြင်နဲ့မှဖျားနော်ဖျားကိုပဲနှလုံးသွင်းတာပေါ့နော်အဲအမြင်နဲ့ဆူတောင်းတယ်ဒီလိုနော်တက်ရွက်ကကိုမရမဟုတ်ဘယ်သူဘယ်သူမှမဖြစ်ပါစေနဲ့ပေါ့နော်သူဖြစ်နေကြတဲ့နိုင်ငံတွေလည်းအများဆုံးပျောက်ကင်းပါစေပေါ့နော်ဒီလိုပဲသွားဆောင်နေရတာပဲကိုနဲ့ကံကြုံလိုက်တော့မပြောနိုင်ဘူးနော်ရှောင်းတယ်အခုလောလောထီတော့ကိုမရှောင်းပါဘူးမရှောင်းသေးပါဘူးသွားလာနေတော့ဟာဒါပေမဲ့ကိုကိုတော့ခုနကပြောခဲ့သေးပေါ့နော်အဲကိုလောက်ရမယ့်အချက်လေးတွေပေါ့ခုနကလက်ဆေးတာတို့နော်ဒီပြီးရင် max ကသူ့လိုအပ်တဲ့နေရာဆိုတော့သုံးပါရဲ့နောက်တစ်ခုကအဓိကတော့အိမ်တင်ရောက်လို့ရှိရင်အေးဝေါအိတ်တယ်ကို fit ဖြစ်အားစီဒီကကို resistant ကောင်းတော့အဓိကတော့လောက်ရအောင်ကံကောင်းတယ်လို့ပြောပါပါဘောနော်ကံလို့ပဲပြောချင်ပါကံကောင်းနေတာပေါ့ဘာကြောင့်လဲဆိုတော့အများကြီးပဲပေါ့ဒီလိုကျွန်တော်နိုင်ငံကိုနော်ဘယ်လိုပြောမလဲဒီလိုနိုင်ငံရအဝင်ထွက်တရားလဲဒါအစပိုင်းမှာရှိနေတာပဲနော်ရှိနေတာပဲဒါပေမဲ့ကံကောင်းပြီးတော့ဒါကတ်လွတ်နေတဲ့ခါကျတော့ဒါဟိုကိုလွတ်လွတ်ပျော်လဲဒါပေမဲ့လည်းတခြားနိုင်ငံတွေလည်းမဖြစ်စေချင်ပါဘူးနော်တခြားနိုင်ငံတွေအဲ့လိုကိုလိုပဲပေါ့နော်အကုန်လုံးနိုင်ငံတွေဒီကမ္ဘာလုံးလည်းအဲ့လိုလွတ်စေချင်တယ်ဆောက်ဒါထုံးစအားလုံးလည်းသိပြီးတဲ့အတိုင်းပေါ့အဲတွားရင်လာရင်အမြဲတမ်းတော့ဟိုလက်ဆွဲနှုတ်ဆက်တာဆက်တာချင်းချင်းမှုတော့လက်ဆွဲနှုတ်ဆက်တာချင်းချင်းမှုဆိုပေမဲ့အခုလက်တော့အချိန်နေမှာတော့ဒါအူးလက်ကိုကင်မီကင်တိုင်းဒါလက်ဆေးတင်တယ်ပေါ့နော်လက်ဆေးတင်တယ်ကျန်တဲ့အရာတွေကအိမ်ပြန်ရောက်လို့ရှိရင်အဝတ်အစားတွေဒါအပြင်သွားလာတဲ့အဝတ်အစားတွေအကုန်လုံးလဲပေါ့နော်ပြီးလို့ရှိရင်လည်းအေးဝအေးအားရှိအောင်လေးပေါ့အဲထားကြမို့ဒီယူတန်းဖျားရင်တော့အခုချိန်ရတယ်ပြန်တန်တရားဖြစ်ခံမှာလေနော်ဒီလိုမျိုးအဲ့ဒါလည်းပူဆိုးတယ်တန်တရားလည်းပူဆိုးပါတယ်အဓိကကိုကျမ်းမာရေကိုယူဆိုင်ပါတယောက်နဲ့တယောက်တန်တရားရေမဖြစ်အောင်နေပါပေါ့နော်အဲအဲ့လိုပွဲမေးထားရတော့ရှိပါတယ်သို့ပေမဲ့လည်းအခုအချိန်ထိပေါ့နော်ဒါဟိုဘာမှမသိသေးဘူးနော်ဘာမှမသိသေးဘူးဆိုတာဒါအခုလက်လောဖြစ်ပြောင်းနေတယ်နော်ဒီ virus အတွက်နဲ့ permit တွေရမရမသိကြသေးပါဘူးဟုတ်အဲ့တော့အဓိကတော့ပြောချင်တာတော့ shutdown page ချင်တာပါနော် shutdown page ချင်တာလေအဲ့တကဘာလုံးပေါ့တကဘာလုံးပေါ့ကျွန်တော်နိုင်ငံမှာပေါ့တကဘာလုံးအားလုံးကျမ်းမာကြပါကျမ်းမာမှာလည်းအကုန်လုံးချမ်းသာပါလေအခုဆိုမချမ်းမာတဲ့နော်လူတွေများတယ်ခဲ့စီးပွားရေးတွေမှာထိုးကြတာတကဘာလုံးနော်ဒါတိုင်းဒီ effect ကြီးအခုဆိုရင်နှစ်လသုံးလလောက်ဖြစ်လာပြီလေအဲကြာရေးရှိဆိုမကောင်းဘူးနော်အဲတကဘာလုံးတော့မကောင်းပါဘူးအဲ့တော့အားလုံးကဘာကြီးချက်မှပါစီလို့ဆူတောင်းပေးချင်ပါတယ်